အားလုံးမင်္ဂလာပါရှင်။ဘုရားဟောချက်နေရာနေပြန်လည်ကျေးဇူးလိုက်ပါရတယ်။ဒီနေ့မှာတော့ကျွန်တော်တို့ရဲ့ ပေးကမဲ့အဲ့ဒီလာပါလိမ့်မယ်။နံပါတ်၄အလံတင်ရရင်ကြီးမှန်းချက်အောင်မြင်မယ်။နံပါတ်၅တင်လိုက်တဲ့အလံပြန်လျှော့ကြပါကဘေးတွေ့နိုင်ပါတယ်။နံပါတ်၆ခွေးလက်ဆောင်ရရင်အိမ်ကိုခွေးလာနေရင်မိတ်ဆွေကောင်းရပါလိမ့်မယ်။ခွေးမဲလာရင်ဥစ္စာပေးမဲ့မိတ်ဆွေရပါလိမ့်မယ်။အဖြူအောင်ခွေးလာနေမယ်ဆိုရင်ချစ်ခင်ဝင်မိတ်ဆွေရပါလိမ့်မယ်။နံပါတ်၇ ခီးတော်စဉ်နွားနဲ့တူမှုအလုပ်ကိစ္စအဆင်ပြေပါလိမ့်မယ်။နံပါတ်၈အင်ကြီးပြောင်းပြန်ဝေးမိပါကမတင်မှတ်ဖန်ဝေးအမြောက်များရပါလိမ့်မယ်။နံပါတ်၉အိမ်မှာကြောင်မဲလာနေတယ်ဆိုရင်မိတ်ဆွေသိစာဖောက်တာကိုခံရပါလိမ့်မယ်။နံပါတ်၁၀ကြောင်ဝါလာနေတယ်ဆိုရင်ကန်ဆိုးပြီးမှကန်ကောင်းပါလိမ့်မယ်။နံပါတ်၁၂အိမ်ထဲကိုလိပ်ပြဝင်လာတယ်ဆိုရင်တည်ငောင်းကြရပါလိမ့်မယ်။ မောင်းထုတ်မယ်ဆိုရင်နမိတ်ပြက်ပြီးတက်ရင်တော့ကန်ဆူပါလိမ့်မယ်။နံပါတ်၁၃နားရတယ်ဆိုရင်တစုံတယောက်ကတင့်အကြောင်းပြောနေတယ်။နံပါတ်၁၄ဘဲဘက်နားရတယ်ဆိုရင်အကောင်းပြောမယ်။နံပါတ်၁၅ညာဘက်နားရတယ်ဆိုရင်အဆိုးပြောတယ်။ဘသူပြောနေတယ်လဲဆိုတာမအောင်မနိုင်ရင်အရာပြောက်ပါတယ်။နံပါတ်၁၆မွေတွေ့တယ်ဆိုရင်ကန်ကောင်းပြီးအဲ့ဒီမွေကိုတက်မိတယ်ဆိုရင်တော့နမိတ်ဖြစ်ပါတယ်။မွေကမိ
ကိုယ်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 
ဒီနေ့ကောင်းကြရပါလိမ့်မယ်။နံပါတ်4လာပြီးနေမှာငွေဝင်နေဆိုရင်ဥစ္စာတို့ပါတယ်။နံပါတ်25ဆင်တစုံတယောက်ကငွေလာပေးတယ်ဆိုရင်ငွေအမြောက်အများထပ်ပြီးတော့ဝင်ပါလိမ့်မယ်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးတာကတော့လူတည်နေတဲ့နမိတ်တွေအကြောင်းဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့ပြည့်တဲ့တယောက်ချင်းစတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။